အားလုံးပဲမင်္ဂလာပါအင်ဂျင်မြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G5 သင်ယူအခန်းခွန်ရဲ့ lesson 2ပဲဖြစ်ပါတယ်ဆရာတို့တတိကံရဲ့အပိုင်းကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်ပေးထားသောတတိကံသည် ABC ပါထိုတတိကံဤအတွင်းတောင်း3ခုပေါင်းရင်180ဒီဂရီနဲ့ညီမျှပါတယ်တောင်း A ရဲ့တောင်း B ရဲ့တောင်း C ရဲ့ပေါင်းရင်180ဒီဂရီနဲ့ညီမျှမှုရှိပါတယ်ဆရာတို့ဥပမာလေးကိုဆက်လက်လေ့လာလိုက်ရအောင်ပါတတိကံ ABC မှာဆိုရင်angle A ရဲ့တန်ဖိုးနှင့် angle C ရဲ့တန်ဖိုးတည်ပါတယ်လိုချင်တာသည် angle B ဤတန်ဖိုးကိုလိုချင်တာပဲဖြစ်ပါတယ်တတိကံ ABC တွင် angle A plus angle B plus angle C equal 180ဒီဂရီပါ angle A ရဲ့တန်ဖိုးသည်60ဒီဂရီပါလက္ခဏာက plus ပါလိုချင်တာသည် angle B ပဲဖြစ်ပါတယ်angle C ရဲ့တန်ဖိုးသည်50ဒီဂရီပါညီမျှခြင်း180ဒီဂရီပဲဖြစ်ပါတယ်လိုချင်တာသည် angle B ရဲ့တန်ဖိုးပါ60 50ပေါင်းရင်110ဒီဂရီပဲဖြစ်ပါတယ်ညီမျှခြင်း180ဒီဂရီပါလိုချင်တာသည်တောင်း B ရဲ့တန်ဖိုးပါတောင်း B ဤတန်ဖိုးကိုလိုချင်ရင်အပေါင်း110ပါညီမျှခြင်းရဲ့တစ်ဖက်ကိုရောက်ရင်အနှုတ်110ပဲဖြစ်ပါတယ်ထို့ကြောင့်180ဒီဂရီတဲကနေ110ဒီဂရီကိုနှုတ်ပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်သောတောင်း B ဤတန်ဖိုးကိုရရှိမှာပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်80ဒီဂရီပဲဖြစ်ပါတယ်နောက်ထပ်နည်းလမ်းတစ်ခုနဲ့တွက်ပြရမယ်ဆိုရင်တတိကံ ABC တွင်တောင်း B ကိုလိုချင်ရင်အားလုံးပေါင်းလက်180ဒီဂရီတဲကနေတိတဲ့2000ပေါင်းခြင်းကိုနှုတ်ပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်သောတောင်း B ဤတန်ဖိုးကိုရရှိမှာပဲဖြစ်ပါတယ်180ဒီဂရီပါလက္ခဏာကအနှုတ်ပါတောင်း A သည်60ဒီဂရီပါတောင်း C သည်50ဒီဂရီပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်180ဒီဂရီအနှုတ်110ဒီဂရီပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်80ဒီဂရီပဲဖြစ်ပါတယ်ကျိုင်းနစ်သက်သောနီလန်းကိုအသုံးပြုလို့ရပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ